ပိုင်တော့မဲ့ပကြီးပြန်မလာတာတေချာသွားပြီမလို့ကျွန်တော်ဆက်ဆောင်ခဲ့ပါတယ်ဒီနေ့ကောမနှက်ပြန်မှာပါဒါဟာမျော်လီသူရဲ့အမောပဲလားပြန်မလာခြင်းတော့တဲ့သူ့ကိုပဲအပြစ်ဖို့ရမလားလွမ်းနှလုံးနဲ့ကောင်းရဲ့တယူတန်ခံစားချက်တွေပဲလားအပြစ်မှန်တွေကိုတီးပြူရရင်ဘယ်တော့မှမဝေးခြင်းခဲ့အခုတော့ဒီຫນွေမှာအတိုက်ပြောက်တဲ့ငှက်တကောင်လုံးကြံနေခဲ့တဲ့အတိတ်တွေတဲ့မင်းကိုပဲပြန်ရှာနေမိတယ်ပြန်များနိုင်တော့ဘူးဆိုတဲ့အတိဟာယနေ့တိုင်နှလုံးသားထဲခြောက်လှန့်ခဲ့ပေါ့မပိုင်တော့မဲ့ပကြီးကားကိုမှငါအယူမူမျောလင်းခဲ့မိတယ်ထွက်သွားခြင်းတဲ့သူအတွက်ဘလို့ညနေမျိုးအများတားနိုင်မလဲဒီတစ်ခေါက်ညနေတွေဟာတကယ်ဆွေးရတယ်ကွမြစ်တာတွေမများတော့တဲ့အခါဒီရံဝင်းနေစီမှာဘယ်ပျော်ပါတော့မလဲကွထွက်မသွားနိုင်အောင်ဖက်နဲ့လေးပဲဖွက်ထားခဲ့တင်လားအဲ့လိုဆိုရင်တော့ဖက်နဲ့မပါပဲမင်းကထွက်ပြေးအောင်မှာအရာရာတရားပါတယ်အချီရဲ့ပေးမိကြတဲ့မြမြစ်တာတွေအတွက်နောင်ရာဆိုတာမရှိတလောက်ပါပဲဒီလမ်းနေတဲ့ပိတ်မိနေတယ်ဆိုရင်တော့ရုံမထွက်နိုင်တာမဟုတ်ပဲရုံမထွက်ချင်တာမျိုးပဲဖြစ်မှာပါရွက်ကြွေတွေလို့အချိန်တန်ရင်ကြွေကြွားရခြင်းမျိုးပါပဲလေပီလေးတစ်ချက်တိုးဝေသွားတိုင်းလွမ်းရတဲ့စိတ်ဟာအယိုးများကျို့တယ်လို့တဆစ်စင်းနေပေါ့ဒီຫນွေဟာလွမ်းစရာတိတ်ကောင်းအောင်ပါပဲကိုစောကပြားတွေကလို့ဒီတခါဝေးတာနောက်ဆုံးလားဆိုရင်နောက်ဆုံးလို့ပဲဖြေမိမယ်ဘဝမှာပိုင်ဆိုင်ခဲ့ဘူးတဲ့ပန်းလေးတစ်ပွင့်ကိုမထိန်သိမ်းနိုင်ခဲ့ဘူးပေါ့ဥယျာဉ်မှုအသေးရဲ့လက်ထဲကောင်းကောင်းပွင့်ဖူးနေပါပန်းကလေး